สกายนั้นสนิทยิ้มอยู่ในเรื่องมาชีเร่ตรงดอจุยอากูที่นี่ดิฉันมาคุณแม่หนีมันจะไปง่ะเอ้ยอาเดียแข่งชีเร่เสด็จวันยาวเสนีกันเสมาที่ด้านกันอยู่ว่าจะเสด็จเอาสู้แล้วเปลี่ยนลายมิชูทับยาแข่งกันอย่างไรฉันไม่ได้ไปแข่งแล้วเราต้องเอาไปชีแข่งกันตรงดอจุยอันนี้มามันนี่ก็สับปีนี่จะได้สิ่งของสิ่งเดิมไม่ใช่แต่แข่งขยันปีเดียวคุณลุงวันยาวเสนีก็มิชูทับยาแข่งกันเพื่อเดี๋ยวที่ด้านกันกูกับแม่มาหนังกูที่วิวสวยบาร์เอง这个有的是的，个人的比，现在来米修特别开张，是邻居比的，不会当我去丢丢个表娃的。从头计划，刚刚会开张到过来，他们这边比，特别看下多的嘛，人家收入都是相当不稀的，讲表娃的。Hello，表娃们，我是讲的呀，现在下一代的，下一代的，还够呀，更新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 ，下一代的，还够呀，更
ဒီပြီးတော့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 ဒီပ
ကောင်းပါပြီအဖွဲ့ဝင်ဆရာစလုံးဟာကိုဗစ်-19ကာယောဂါကာလအတွင်းမှာဒေသတွင်းကစေတနာဝန်ထမ်းတွေဖြစ်ကြပြီးဖေဖော်ဝါရီလနေ့စစ်တပ်အာဏာသိမ်းပြီးနောက်မှာတော့ကြီးရွာကာကွယ်ရေးအဖွဲ့ဝင်တွေဖြစ်တောင်ထမ်းဆောင်နေရာကြောင်းလဲသူကပြောပါတယ်။ဒီသားကချုပ်မြန်မာနိုင်ငံကိုပြည်ပလာတဲ့ရုပ်တံမှတ်တမ်းတွေအရဒါရဲတလုံးရှိရနေရာမှာကျူးတုပ်ပြီးမိရှုတက်ပြတ်ထားတာကိုတွေ့မြင်ခဲ့
ကိုရခုနေတဲ့ကိုညာတရှံဖြစ်ကြောင်းသိရပါတယ်ကိုရခုရတယ်ကိုညာနေတယ်မှာကိုတို့ကလေးတွေကမိရပါကွာလောရလောတောင်းနေကြတာပေါ့အဲ့လောက်ဆိုလောလောပြီးပြင်နေကြတဲ့အတိုင်းမှာသူတို့အနေနဲ့လာလို့လာမှမသိပုံစံမျိုးဖြစ်တော့ကြတော့သူတို့အနားရောက်မှတိတဲ့အတိုင်းသူတို့မှာဖမ်းခံဖမ်းခံရတာကိုတို့နေဖမ်းမှာဖမ်းတော့ကိုတို့နေနဲ့အပြည့်မပြောလို့ဖမ်းပြီးတော့သူတို့မှာဘာလုပ်ကြလဲပါ ဘလို့လို့နေလဲဘလို့ထားလဲဘာလို့နေပြီးရဲ့လားဘာညာစစ်စစ်ပြီးတော့တပ်ပြတာကိုလို့နေမပြောလို့ဘလို့ပြောရမလဲကွာဒီကောင်းလေးရရှေ့ဆက်ဆက်ရှိုက်တက်တယ်ရှိုက်တက်တာအခုကကလေးလူတို့ရောမြောက်ဖက်မြောက်ရမချောင်းဥတရာအနိမှာဒီကနေ့မနက်ပိုင်းကစစ်ကောင်စီစစ်ကြောင်းကိုမိုင်းသုံးလုံးနဲ့ဖောက်ခွဲတိုက်ခိုက်ခဲ့ပြီးနောက်မှာစစ်တပ်ကတောင်းတဲ့ရှာပေမှုတွေပြုလုပ်ခဲ့တယ်လို့ရွာခံပြည်သူ
ตนัดตันนี่ซะได้จ้าปี้เดนอกบี้ดอกดิโกอวยมาเมนเกยจองดงดอยัวกะเวยเผ่กองซองกะเปียวบาเดซิกองซีเยซินเนติกะหมู่ดิจองจิมามีมิวเนเนซะลินจิมิวเนตวินกาดงดอจิซาจากันกงออมูซะเนยัวกูยากะปิดูรีเมียเมียถั่วปี้เนียเดหลุติดากันนี่กะเปียวบาเดซิตาริฮามะเนคุณนายซะจองมะโทมีมาเมียยะมาช่องตะลาบองกะนี่ยันนะปิกะตะจองกันกงจุยาพงจิจองมาชีเดตังกาตะบาเล่มาดันยาชีเกเรหลุ ဆိုပါရောက်ခင်အမျိုးသမီးတူကပြောပါတယ်ကျမလည်းထွက်ပြေးနေရလားဖုန်ကြီးမှန်လိုက်တာတော့မြင်လိုက်ရတယ်လက်မှန်တယ်လို့တော့ပြောတာပဲလက်ကိုတော့တိတ်တိတ်ချာချာမကြည့်လိုက်ရအောင်အာသာသိမှုစန့်ကျင်တဲ့ပြည်သူတွေကိုစစ်တပ်ဟာရက်စက်စွာနေနေနေပြီးခုခံတော်လှန်မှုအားကောင်းတဲ့စကိုင်းတိုင်းတွင်းကဒေသတွေဟာပြင်းထန်ဆုံးဖိနှိပ်ခံနေရပါတယ်။နောက်ပြင်စစ်ကောင်စီဟာစကိုင်းတိုင်းတွင်းကဒေသတွေမှာ ရဲသားတွေနဲ့ကြီးပါတွေကိုပါမကြံဒီကြောင်ကနေတိုက်ခိုက်မှုတွေပြုလုပ်နေပါတယ်ခင်ဗျာ။